ဒီနေ့မျက်နှာတစ်စက်ပြဝေရမယ်ဆိုတော့အိမ်ရောက်မှပဲတတိယတော့တယ်ဒါတော့ smooth e ပါလဲ spot clear ဆိုပြီးတော့ဗောနော်ဒီ spot e တဲ့အတိထွက်ထားတဲ့ဟာလေးဗောနော်ဟိုဒီခါတော့ငါဝက်ဆန်သွားတော့သူများကြင်ညာထားလို့ဗောနော်အဲ့ဒါလေးကိုတော့ဝယ်သုံးကြည့်တာအရန်ကြိုက်လို့အခုကုံတော့ထပ်ဝယ်ပါမယ်ဒါတော့ကျမတို့အိမ်ဘေးနားမှာရှိတဲ့ mass value ကုံတိုက်နားမှာသွားဝယ်မှာဖြစ်ပါတယ်အမှားရောက်တဲ့ခါမှာတော့တည်တယ်မလား main ကလေးဆိုတော့လေဝယ်မှာမျက်နှာတစ်စက်ပြတခုပဲဒါပေမဲ့အစုံပတ်ကြည့်တယ်ဗောနော်ကျမဘာလေးတွေလိုအပ်လဲမဝယ်ရင်တော့မှကျမပစ္စည်းအသေးဆိုကြည့်ရမှကျင်တယ်ပေါ့နော် smooth e ရလေတကယ်တော့အများကြီးထွက်တယ် smooth e တဲ့က sport case ဆိုတော့နောက်ဆုံးထွက်တဲ့ပေါ့နော်ဒါတော့ watch and တွေ့ဒါတော့ရိုးဒါတော့လေရိုး baby face ပဲ 4-in-1 ပါတယ်ဆိုတော့နည်းနည်းစိတ်ဝင်စားရတယ်ပေါ့နော်ဒါတော့ဘူးနေကြည့်ရပေါ့နော်ဒါတော့ကျမသုံးဘူးတဲ့ simple တွေကပေါ့နော်အရင်ကောင်းတဲ့တစ်ခုလေးပေါ့နော်ကျမသိချင်တာလေအတူတူပဲလားလို့သိချင်တော့ခါမှာကျမဒါလေးပဲဝယ်ဝဆုံးဖြတ်လိုက်တယ်ပေါ့နော်ဈေးရလည်းတိတ်မကွာပါဘူးဒါတော့နည်းနည်းတက်တာမယ်ထင်တယ်ဟိုဟာတက်စားလို့ရှင်ဟိုဟာ sport clear ဆိုတော့နည်းနည်းတော့ဈေးများတော့မယ်ပေါ့နော်ဒါတော့ဝက်ချန်တွတ်တယ်အစင်းအောင်လေပြီးဒါလေးလည်းစမ်းကြည့်ချင်တာဒီစမ်းကားရတွေဒီများနဲ့ပြောအရင်ကောင်းတယ်ပြောလို့မိမိတော်တော်များလေးကြည့်ညာကြတယ်ကျမစဉ်းစားလိုက်တာတော်တော်ကြာရတယ်ဒီစမ်းကားတဲ့ပဲယူသွားရမလား smooth area ယူသွားလားမလားဆိုပြီးတော့နောက်ဆုံးတော့ကျမက smooth e ထိကပဲရွေးလိုက်ပါတယ်ဘာလို့လဲဆိုတော့ဒါလေးလောလောဆယ်ကြိုက်နေလို့ပေါ့နော်ဒီကောင်းရှော်ရတော့တစ်တော့မှာအရန်နာမည်ကြီးနေတော့နိုင်ငံခြားလူတွေတော်တော်တုံးတဲ့ဥစ္စာပေါ့နော်စပင်ကျွတ်တဲ့လူတွေတုံးတင်နေဆိုပြီးတော့ကျမတို့ဒီတလားစူပါကီထဲကဝယ်ထားလို့ဒါလေးမဝယ်ဖြစ်ပေါ့နောက်လာဝယ်ဖို့စဉ်းစားထားပါတယ်ပြီးရင်တော့အခြားပစ္စည်းတိုလီမိုလီတွေပေါ့နော်မဝယ်ဘဲနဲ့ကျမရှောက်ပတ်ကြည့်ပါတယ်ဟိုချီတီကြည့်နေကျမပြောချင်တာကျမဒီနေ့လာဝယ်တဲ့ smooth e မျက်နှာတစ်စက်ပြအရင်တော့ကျမတငယ်ချင်းသုံးဘူးတယ်ပေါ့သူ့အိမ်တော့လဲတဲ့ခါမှာကျတော့သူ့နဲ့တော့အိတ်တော့သူ့မျက်နှာတစ်စက်ပြသုံးကြည့်တယ်အဲ့တုန်းကကျမစဉ်းစားဟဲနင်ဒါသုံးတာလားကျမအမြဲတမ်းလေဘယ်လိုကောင်းလဲစက်ပြဆိုစက်ပြနဲ့တူရပါဘောနော်ဖုန်းတွေပါတဲ့ကသုံးနေကြဆိုတော့လေအဲ့ဒါတွေလုံးဝကိုမကြိုက်ဘူးအဲ့ဒီစိတ် smooth e ဆိုတော်လေးစိတ်ကုန်သွားတယ်ဒါပေမဲ့လေအခုကျတော့အခုနောက်ပိုင်းမှာကျမသုံးကြည့်မှလေဒီကလေစက်ပြမပိုင်မဲ့ကျမတို့လူမျိုးမျက်နှာပေါ့နော်နည်းနည်းဟိုဟာဖြစ်တဲ့လူတွေဆက်နည်းနည်းတခုခုဆိုလေဝက်ချံပေါက်လွယ်တဲ့လူတွေတွက်ဆိုလို့ရှင်တော့အဆင်ပြေတယ်ပြီးတော့သွားဘလို့လဲအရန်နှုတ်ညံ့နေပေါ့နော်အဲ့ဒီအခုဆိုတော်တော်ကြိုက်တာဘလို့လဲမသိဘူးဒီ sport clear လာဒီ smooth area 3မိနစ်နောက်ပိုင်းနေကျမဒီ smooth e ပဲ3ချင်စိတ်တွေဖြစ်နေလို့ပေါ့နော်ဘာစားရှင်လာလဲလောက်ကနဲ့စကူပပေတခုတော့ဝယ်ထားမယ်ဟဲ့ချောကလက်ချယ်ဝယ်ပါရမှာဒီလောက်ကကြိုက်စုံတယ်လောကအရန်နူးညံ့နေကောင်းနေဘာနဲ့မှမတူအရန်ကောင်းပြီးတော့ဟိုမုတ်တန်နာသွားဒီမုတ်တန်နာသွားကြည့်နေကျမတို့ဒီအစားအစာပဲရောက်ခဲ့ဒါကျတော့ဒီကုံတိုက်မှာကျတော့အများနဲ့ချက်ပြီးသားတွေရောင်းနေပေါ့နော်ကျမကုံတိုက်မှာအစားအစာလည်းအစုံရှိတယ်ပုံမှန်ဆိုရင်ကျမတို့အတွက်အများနဲ့ဒီမှာလာစားနေကြပေါ့နော်ညတကောင်ဆိုလဲသူက24နိုင်ဖွင့်နေဆိုလေဒီမှာ microwave လည်းထားထားပြီးတော့နှွေးမှစားရုံပဲပေါ့နော်ဒါပေမဲ့အခုနောက်ပိုင်းကျမတို့ကညစာတိတ်မစားဖြစ်တော့ဘူးပေါ့နော်ညစာနည်းနည်းရှောင်နေနည်းနည်း heavy ဖြစ်တဲ့ဟာတိတ်မစားတော့ဘူးဆိုတော့လေမစားဖြစ်တော့ဘူးနော်မနက်ပိုင်းနေ့လည်းပိုင်းလို့ဆိုရင်တော့စားဖြစ်တယ်ပေါ့နော်ပရက်တီဆိုလို့ရှိရင်ညပိုင်းလည်းစားဖြစ်တယ်ဆိုရင်အခုနောက်ပိုင်းကျမတို့ heavy တွေတိတ်မစားတော့ပါဘူးဒါတော့ကျမတို့အိမ်ပြန်ပါပြီဝယ်လာတဲ့ပစ္စည်းကိုကြည့်ပါနှမျိုးလေးပဲဝယ်လာပါတယ်ဒီနှမျိုးပဲပေါ့နော်မျက်နှာတိစက်ပြန်တဲ့ lockerဝေးဖာလေးပေါ့နော်အဲ့လိုမျိုးလေးကျမတို့အချိန်တော်တော်ကုန်လာပါတယ်အဲကြောင့်မို့သူများကြီးပြောအောင်မြင်တဲ့လူကအချိန်ကိုတန်ဖိုးရှိထားတယ်ကျမတို့အဲ့လိုငီးမောချင်းနေပေါ့နော်ကုံတိုက်တွေမှာသူထူးဆန်းဥစ္စာလေးတွေကြည့်နေအချိန်ကုန်ပါတယ်ပြီးကျမတို့စားနေကြတိုင်မဲ့အဲ့လမ်းဘေးဆိုင်မှာပေါ့နော်အသီးဝယ်စားပါတယ်ကျမတို့ရေကေးတက်တာမရှိတဲ့အတွက်ကြောင့်မလို့အမြဲတမ်းဒီဆိုင်မှာပဲလာစားပါဒီဆိုင်မှာဆိုလက်ဆက်တို့လည်းခွာပြီးရလို့ရှင်ဈေးလည်းအရင်မကြည့်ပေါ့နော်အဲ့ဒါလေးခွာပြီးတော့စားကြပါတယ်ဒီကတော့ပေါ့ပါစားပေါ့နော်အဲ့ဒါပါပဲအပြီးအိမ်ရောက်ပါပြီအိမ်ရောက်ပြီဆိုလို့ရှိရင်ကျမမျက်နှာတစ်စပြအတိမတာစံသုံးကြည့်ပါမယ်တူကလေဒီ sport clear ကျမဝယ်ထားတဲ့ဘူးတေးထက်ဆိုင်အနံ့လေးကနည်းနည်းလေးတိတ်မမွေးဘူးပေါ့နော်ဒါပေမဲ့ဘာပဲပြောတပတ်လောက်တော့စံသုံးကြည့်ပါမယ်လေ smooth e တွေက sport clear 3လွှားဆိုလို့ရှိရင်တော့အသားရည်ကလေပုံမှန်တက်နည်းနည်းကြည်လာတော့တိတာတယ်ပေါ့နော်အားလုံးပဲbye bye